ဟိုစင်ဘာကြောင့်မြန်မာပြည်လာရတယ်လဲဆိုတဲ့ကိစ္စလေးကိုကြတော့ဒါနှိုင်းနှိုင်းချွတ်ချွတ်နဲ့ကျွန်တော်တို့အဲ့ဒါလေးကတည်ကျွမ်းမှုတွေလိုအပ်ပါတယ်အဲ့တော့ကျွန်တော်တို့ကတည်တာနဲ့တည်ကျွမ်းတာနဲ့မတူနော်တည်တာကြတော့အဲကျွန်တော်တို့ဟိုနားတစဒီနားတစတည်လိုက်တာတည်ကျွမ်းတာကြတော့ကိုကိုတိုင်ကိုဟိုဟို discussion လုပ်မယ်ကိုကိုတိုင်ကိုလေ့လာမယ်ဆိုတဲ့အဟာမျိုးတွေလိုအပ်ပါတယ်အဲ့တော့ဟွန်စင်ဆိုတဲ့ကိစ္စကို online ပြီဆိုခဲ့ကွာကျွန်တော်တို့မြန်မာပြည်သူပြည်သားတွေအားလုံးဟာဆိုလို့ရှိရင်ဒါအာဆီယံအရေးအထိကိုခုန်တက်ရတော့မယ်အနေထားမျိုးဖြစ်သွားပြီ။တော့အာဆီယံအရေးအထိကိုခုန်တက်ရတော့မယ်အဲ့မှာကျွန်တော်တို့ရဲ့ဟိုနိုင်ငံရေးလေးလာအားကမြန်မာနိုင်ငံအတိုင်းတာလောက်နဲ့အတွေးခေါ်သွားပြီးတော့ထားလို့တော့မရတော့ဘူး။အဲ့ဒီမှာကျွန်တော်တို့ရဲ့ပြည်သူပြည်သားအားလုံးကကြတော့ဟိုဘာလုပ်ရမလဲဆိုလို့ရှိရင်အာဆီယံ level လောက်ကိုဟိုင်းကိုကျွန်တော်တို့ကမြင့်ဖို့အတွက်လိုအပ်နေပြီ။အဲ့တော့လေးလာမယ်ဆိုလို့ရှိရင်ဟိုစင်နဲ့ပတ်သက်ပြီးလေ့လာမယ်ဆိုလို့ရှိရင်ဟိုစင်ရဲ့နိုင်ငံရေးတမိုင်းအကြောင်းကိုကျွန်တော်တို့လေ့လာစရာရှိသွားပြီးနောက်ပြမဒီအာဆီယံနဲ့ပတ်သက်ပြီး empire တွေကိုကျွန်တော်တို့ကလှမ်းဖို့အတွက် history တွေအာဆီယံနဲ့ပတ်သက်တဲ့ history တွေကိုကျွန်တော်တို့ကလှမ်းရတော့မယ်အဲ့လောက်တည်းကိုကျွန်တော်တို့ကဟိုနေပယ်ကိုချဲ့ပလိုက်ရတော့မယ်ပေါ့နော်အဲ့လိုမျိုးချဲ့ပြီးတော့မှလေ့လာမှပြီးတော့အဲ့လိုလေ့လာပြီးတော့မှအခုမြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့ဒီအကြမ်းဖက်စစ်ကောင်စီရဲ့အကြံဖတ်ထားတဲ့ဟာတွေနဲ့ကျွန်တော်တို့ကနိုင်ငံရေးကိုချိန်ထိုးမှသာလေကျွန်တော်တို့တွေကဝင်စင်ဘာကြောင့်မြန်မာပြည်လာရတယ်လဲဆိုတော့ဟာတွေကိုကျွန်တော်တို့သုံးသပ်မိမှာဖြစ်ပါတယ်။ Okay အဲ့တော့အကြံမဲ့စစ်ကောင်စီကသူ့ရဲ့ empire တွေကအာဆီယံလောက်ထိကိုတော်တော်လေးပြန့်နှံ့ထားတာနှစ်ပေါင်းများစွာသူတို့ကတည်ဆောက်ထားတာကိုတွေ့ရတယ်အဲ့တော့အကြမ်းမဲ့စစ်ကောင်စီရဲ့စီးပွားရေးတွေကအာဆီယံဒေသမှာတော်တော်များများမှာရှိပါတယ်။နော်။တော်တော်များများမှာရှိပါတယ်။အဲ့တော့အကြမ်းမဲ့စစ်ကောင်စီကသူကမြန်မာနိုင်ငံနဲ့ပတ်သက်တဲ့ပြည်သူလူထုဖွံ့ဖြိုးတိုးတက်ဖို့ကိုတိတ်ပြီးတော့မှစိတ်မဝင်စားအောင်။နော်။ဒီအကြမ်းမဲ့စစ်ကောင်စီအုပ်စုတွေကဗာလဲမြန်မာနိုင်ငံမှာပြည်သူလူထုဖွံ့ဖြိုးတိုးတက်ဖို့အတွက်လူစွမ်းအားအရင်းမြစ်ကိစ္စတွေဖွံ့ဖြိုးတိုးတက်ဖို့အတွက်ကိုအကြမ်းမဲ့စစ်ကောင်စီကစိတ်ဝင်စားအောင်နော်အကြမ်းမဲ့စစ်ကောင်စီကအဲ့ဒါစိတ်ဝင်စားအောင်အဲ့တော့သူနဲ့ပတ်သက်တဲ့ empire ဒီအာဏာရှင်တွေ empire ကြီးမားထွားကြိုင်ဖို့ကိစ္စကိုတော့သူစိတ်ဝင်စားတယ်နော်စိတ်ဝင်စားတယ်အဲ့ဒီတစ်ချက်ကိုတော့အကြမ်းမဲ့စစ်အာဏာရှင်ကလုပ်တယ်နော်အဲ့ဒီကိစ္စတွေကိုကျွန်တော်တို့တွေအားလုံးကမြေလံဖို့အတွက်တော့လိုအပ်ပါတယ်ခင်ဗျာနော်အဲ့တော့အခုဟွန်စင်ကဝင်လာတယ်ဆိုတော့ဒါမြန်မာနိုင်ငံကြီးဈာမဝင်စင်ကဝင်လာတယ်ဆိုတော့အခါကြတော့ okay ဒီကိစ္စတွေအားလုံးကိုကျွန်တော်ကပြန်လှမ်းမယ်မြန်မာနိုင်ငံကြီးနဲ့ပတ်သက်ပြီးတော့မှအလှည့်အပြောင်းတွေကိုကြိုတင်တည်တဲ့သူတယောက်ကတော့ဒါတရုတ်ကွန်မြူနစ်ဖြစ်တယ်အဲ့တော့တရုတ်ကွန်မြူနစ်ကမြန်မာနိုင်ငံကြီးရောကမ္ဘာအလှည့်အပြောင်းတွေကိုသူကတည်တယ်နော်အဲ့တော့သူကကြိုတင်တည်နေတဲ့ဒီတရုတ်ကွန်မြူနစ်ကမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှလည်းဒါသူက empire ကိုသူကလဝါကြီးအုပ်ချင်တဲ့အခါကြတော့မြန်မာနိုင်ငံမှာအင်အားချင်းအပြိုင်အဆိုင်ဖြစ်နေတဲ့ဒါကျွန်တော်တို့ NLD ရဲ့အကြမ်းမဲ့စစ်ကောင်စီစီရရှိပါတယ်အဲ့တော့ NLD ကတော့ပြည်သူဘက်ကနေပြီးတော့မှအပြေအဝရက်တည်ပြီးတက်လာတဲ့ဒါပြည်သူအစိုးရလုံးဝဆစ်ဆစ်ဖြစ်တယ်ဆိုတာကိုသိရတယ်ပြီးတော့ NLD ကဒီမိုကရက်တစ်ဆန်ဆန်သွားတာကိုဒါတရုတ်ကွန်မြူနီကရိပ်မိတယ်အဲ့တော့ NLD နဲ့ဒါလက်တွဲမယ်ဆိုလို့ရှိရင်ဟိုပို့ပြီးတော့မှတရုတ်ကွန်မြူနီကသူ့ရဲ့အကျိုးကျေးဇူးကပို့ပြီးတော့မှဖြစ်ထွန်းနိုင်မလားအကြမ်းဖက်စစ်ကောင်စီအုပ်စုနဲ့လက်တွဲလို့ရှိရင်သူတို့ရဲ့အကျိုးကပိုပြီးတော့မှဖြစ်ထွန်းလာမလားဆိုလို့ရှိရင်တရုတ်ကွန်မြူနီကအကြမ်းဖက်စစ်ကောင်စီဆိုလို့ရှိရင်ခေါင်းခေါက်ပြီးခိုင်းလို့ရတယ်။အဲ့တော့မင်းအောင်လိုင်းလားခေါင်းခေါက်လိုက်တယ်။စိုးဝင်းလားခေါင်းခေါက်လိုက်တယ်။နော်။ခမားတို့အထင်ကြီးမနေနဲ့အကြမ်းဖက်စစ်ကောင်စီမင်းအောင်လိုင်းစိုးဝင်းပြည်တဲ့ရေးဆိုတာတရုတ်ကွန်မြူနီခေါင်းခေါက်ပြီးခိုင်းလို့ရတယ်။ဗာလဲ။တရုတ်ကွန်မြူနီခေါင်းခေါက်ပြီးခိုင်းလို့ရတယ်။ကွန်မြူနီကကျွန်တော်တို့မြန်မာနိုင်ငံပြည်သူအကျိုးသားအကြမ်းဖက်စစ်ကောင်စီတွေကမထင်လေးစားလှုပ်ပြီးတော့ပြည်သူလူထုကိုသာသူကပုံကန်နေတာတရုတ်ကွန်မြူနီနဲ့တွေ့လို့ရှိရင်တရုတ်ကွန်မြူနီကမဲအောင်လိုင်းလာစမ်းနှစ်ဖူးလေးလှန်စမ်းတစ်ခါလေခေါင်းဘတ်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 အဲ့လိုခောက်ပြီးတော့မှခိုင်းသွားတာဒါစိုးဝင်းလားနှစ်ဖူးလေးလှန်စမ်းခေါက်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 ဆိုအဲ့လိုခိုင်းလို့ရတဲ့အစင်တန်းစားတဲ့မှာဒီကောက်နေပါတယ်အဲ့တော့မြန်မာပြည်သူလူထုအရှိမကတော့တစ်ခါလေလက်နက်တေးကင်ဟိုအရီကင်ဒီအရီကင်ဟိုကဖျက်ချောက်ဒီကဖျက်ချောက်လှုပ်တော်ညာလည်းပဲတရုတ်ကွန်မြူနီရှေ့ရောက်လို့ရှိရင်အကြမ်းမဲ့စစ်ကောင်စီလိုပါလို့ဆိုတော့နှစ်ဖူးလေးလှန်ပြလိုက်တာနဲ့ခေါင်းခေါက်ပြီးတော့မှတရုတ်ကွန်မြူနီကခိုင်းစားလို့ရတဲ့အစင်တန်းများမျိုးပဲအဲ့တရုတ်ကွန်မြူနီက NLD နဲ့ပတ်သက်ပြီးတော့မှကြီးလိုက်တဲ့အခါမှာ NLD ကလူစွမ်းအားအရင်းမြစ်ကိုဦးစားပေးတယ်။နောက်ပြည်သူအင်အားကိုအတိအကျဦးစားပေးတယ်။ပြည်သူအင်အားရှိအောင်လည်း
အန္တတိကလှုပ်ပြီးတာဖြစ်တယ်အဲ့တော့အန္တတိလက်ထက်ကိုကျွန်တော်တို့ကပြန်ပြီးတော့မှကျွန်တော်တို့ကကြည့်လိုက်မယ်ဆိုတော့အန္တတိအစပြီးအာနာသိမ့်တဲ့ကွာအသေးစားအလက်စားစီးပွားရေးလေးတွေဟာစအမြန်ဆုံးဖွံ့ဖြိုးတိုးတက်လာဖို့အတွက်ကိုအန္တတိကအမြန်ဆုံးလုပ်ပေးတယ်ပြီးတော့ရှင်ပြည်သူအင်အားရှိစေမယ့်အလုပ်တွေကိုအန္တတိကအများကြီးလုပ်ပေးတာကိုတွေ့ရတယ်အဲ့တော့မလုပ်ပေးလို့လည်းမရဘူးပြည်သူအင်အားရှိလာမှပြည်သူအင်အားတောင်းလာမှပြည်သူစီးပွားရေးတွေတက်လာမှဟိုအဲပို့ပြီးတော့မှအင်ပါယာကြီးလာမယ်ဆိုတာကိုတည်တဲ့အတွက်ကြောင့်ပြည်သူလူထုအခြေခံလုပ်ငန်းလေးတွေကစအကုန်လုံး NND ကနေပြီးတော့မှအကုန်လုံးဆွဲပြီးတော့မှလုပ်ပေးတာကိုတွေ့ရတယ်အဲ့တော့တရုတ်ကူမြင်နစ်ကတော့ဒါကိုကြည့်ချင်းအပြင်ဟာဒီပုံစံတိုင်း NND ရဲ့လောက်ွက်တွေကိုကြည့်မယ်ဆိုလို့ရှိရင်နောက်ပိုင်းဆိုလို့ရှိရင်ငါတို့တရုတ် China brand မြန်မာနိုင်ငံမှာဈေးကွက်ရှိတော့မှာမဟုတ်ဘူးနော်ငါတို့တရုတ်ကလည်းအားကိုးတော့မှာမဟုတ်တော့ဘူးကြံလာလို့ရှိရင်တော့မြန်မာနိုင်ငံမှာတကယ်မြမပြည်တွင်စီးပွားရေးရာတောက်တင်းလာလို့ရှိရင်ငါတို့ရဲ့ဘုံလည်းပျောက်တော့မယ်ငါတို့ရဲ့ empire လည်းပျောက်တော့မယ်ဆိုတဲ့အတွေးခေါ်မျိုးတွေတရုတ်ကွန်မြူနစ်မှာရှိတယ်အကြမ်းတ်စစ်ကောင်စီတွေကကြတော့အလုံးမလုံးချင်ဘူးအကြမ်းတ်စစ်ကောင်စီတွေကတို့ကလက်နက်ကိုဖျားတုစုလို့ကိုးကွယ်တဲ့အဖွဲ့တွေဖြစ်တယ်နော်လက်နက်ကိုတနည်းကိုအချိန်အခါ400-500မကလောက်တို့ကရှစ်ခိုးကြောက်ပြီးတော့မှလက်နက်ကိုကိုးကွယ်နေတဲ့အတိုင်းဝိုင်းဆိုတော့အဲ့ဒါနဲ့အဲ့ဒါနဲ့တရုတ်ကွန်မြူနစ်ကအကြမ်းတ်စစ်ကောင်စီရဲ့အားနည်းချက်ကိုလည်းသူကသိတယ်။အကြမ်းတ်စစ်ကောင်စီရဲ့အားသာချက်ကိုလည်းသူကသိတဲ့အတွက်ကြောင့်အဲ့ဒါနဲ့အကြမ်းတ်စစ်ကောင်စီကိုသူတို့ဒါမြန်မာနိုင်ငံလာတော့ NLD ဘက်ကလည်းဆွေးနွေးမှုတွေလုပ်တယ်လို့အကြမ်းတ်စစ်ကောင်စီနဲ့ပတ်သက်ပြီးမှလည်းဆွေးနွေးမှုတွေလုပ်တယ်။အဲ့ဒီချိန်ကျတော့အကြမ်းတ်စစ်ကောင်စီမင်းအောင်လာမြောက်ကြမြောက်ကြနေကျွန်တော်အာဏာသိမ်းနိုင်ပါတယ်ကျွန်တော်လုံနိုင်ပါတယ်ကျွန်တော်မြန်မာနိုင်ငံကိုကျွန်တော်အာဏာသိမ်းလိုက်လို့ရှိရင်တော့ဒါခင်ဗျားတို့ဖြစ်ချင်တဲ့ဟာတွေပြောခင်ဗျားတို့လုပ်ချင်တဲ့ဟာတွေပြောကျုပ်တို့လုပ်ပေးပါမယ်။ကဲမင်းအောင်လာရတော့ဒါပဲတက်တာလေ။နော်။ဒါပေမဲ့သူကမြန်မာနိုင်ငံကိုထိုးချွေးတက်တဲ့အလုပ်ကိုပဲသူကလုပ်တတ်တာ။အကြမ်းတ်စစ်ကောင်စီတွေအဖွဲ့ဝင်တွေရဲ့အုပ်ချုပ်ရေးဆိုတာဗါလဲထိုးချွေးတက်တဲ့အလုပ်ကိုသူကလုပ်တာ။ဟိုပြည်သူလူထုကိုထိုးချွေးလိုက်ရရင်လဲသူကမမှုဘူး။မြန်မာနိုင်ငံကိုထိုးချွေးလိုက်ရရင်လဲသူကမမှုဘူး။သူကအလွဲတကူကချင်ပြည်လဲသူထိုးချွေးခြင်းတယ်။ချင်းပြည်နယ်လဲသူထိုးချွေးခြင်းတယ်။မြေတောင်ပေါ်မြေပြတ်မှကြာအကုန်လုံးသူကအလွယ်တကူထိုးချွေးခြင်းနဲ့စိတ်တက်ကအကြမ်းတ်စစ်ကောင်စီမှသူတို့ရှိတယ်။ဒါပေမဲ့တကယ်လူစွမ်းအားအရင်းမြစ်ကိုပြုစုပြောင်းထောင်တဲ့လုပ်ငန်းတွေဆိုလို့ရှိရင်အကြမ်းတ်စစ်ကောင်စီမလုပ်တတ်ဘူး။မလုပ်တတ်ဘူး။နောက်သူတို့ကလွယ်လွယ်နဲ့ပတ်ဆိုင်ရတဲ့လမ်းကြောင်းလမ်းစဉ်ကိုသူတို့ကလိုက်တယ်။နော်လွယ်လွယ်နဲ့ရတဲ့လမ်းကြောင်းလမ်းစဉ်ကိုသူတို့ကလိုက်ပါတယ်။ဒီအကြမ်းတ်စစ်ကောင်စီအုပ်စုကအဲ့လိုမျိုးနဲ့ဒီအကြမ်းတ်စစ်ကောင်စီတွေကမြန်မာပြည်မှာသူတို့တွေကအဲ့လိုမျိုးကျူးလွန်မှုတွေကိုတောက်လျှောက်သူတို့လုပ်ခဲ့ပါတယ်။နော်အဲ့တော့ဟိုဒီလောက်လောက်ထိကိုကျွန်တော်တို့ကလှန်ရတယ်နော်အဲ့တော့တရုတ်ရဲ့ဒီကွန်မြူနီယံအင်ပါယာကလည်းအာဆီယံတချို့မှာတော်တော်လွှမ်းမိုးထားပါတယ်။နောက်အခုဒီဟွန်ဆင်တို့ဘာလို့ဆိုလို့ရှိရင်ဒါတော်တော်များများကိုတရုတ်ကွန်မြူနီလွှမ်းမိုးထားတဲ့နိုင်ငံတစ်ခုဖြစ်ပါတယ်။နော်အဲ့တော့ဒီအာဆီယံရဲ့ထောင်ရောက်တဲ့မှာမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေဟာမကြမိဘူးတို့အရေးကြီးပါတယ်။အဲ့တော့အာဆီယံအစည်းအဝေးပွဲကိုအငြင်းနဲ့အမိစုကပုံမှန်တက်ပါတယ်။ပုံမှန်တက်တဲ့အခါကျလို့ရှိရင်အာဆီယံနဲ့ပတ်သက်တဲ့ဘလောက်ထိမြန်မာနိုင်ငံမှာအယောအဆတွေကြီးတဲ့လှဲကွက်တွေလှဲစားမှုတွေအများကြီးရှိလဲဆိုတာအမိစုသိတယ်။အမိစုသိတယ်။အမိစုကမြန်မာပြည်သူပြည်သားမှန်လို့ရှိရင်ခေါင်းပေါက်ရှင်ခေါ်ပြီးတွားစီချင်တဲ့အမျိုးသမီးတယောက်ဖြစ်တယ်။ကိုမြန်မာနိုင်ငံကထုတ်တဲ့ပစ္စည်းမျိုးကိုမြန်မာပြည်သူလူထုကိုပိုင်အားကြောင့်အမေစုရဲ့လက်ထက်မှာဘာတွေဖြစ်လာလဲဆိုလို့ရှိရင်တော်တော်များများကနိုင်ငံခြားနဲ့ပတ်သက်ပြီးကုန်ကူးတာတွေကိုခဏရက်ပြီးတော့မှပြည်ရင်းဖြစ်တွေကိုပို့ပြီးထုတ်လာကြတာကိုတွေ့ရတယ်။အမေစုလက်ထက်တော်ဟာဆိုလို့ရှိရင်အထည်ချုပ်ဆိုလို့ရှိရင်လည်းဒါပြည်ရင်းထုတ်ကိုမှဦးစားပေးလာတဲ့လုပ်ငန်းတွေနောက်နိုင်ငံသားမှရှိနေတဲ့တကယ်ကုန်တိုက်တွေမှာဆိုလို့ရှိရင်အဲ made in Burma ဆိုတဲ့ဟာတော့မှဝင်လာသေးတယ်เนาะဝင်လာသေးတယ်အားလောက်ထိကိုအောင်မြင်မှုစွမ်းအားတော်တော်လေးကိုရခဲ့ပါတယ်အဲ့တော့အချမ်းမဲ့စစ်ကောင်စီကနေပြီးတော့မှအခုလိုမျိုးအာဏာတွေတင်လာတဲ့အခါမှာအာဏာတွေတင်လာတဲ့အခါမှာအချမ်းမဲ့စစ်ကောင်စီရဲ့ထောက်တိုင်စီးပွားရေးတွေကလည်းပြူပြက်လာအဲ့လိုအကြမ်းတ်စစ်ကောင်စီရဲ့ထောက်တိုင်စီးပွားရေးတွေတော်တော်များများကလည်းအာဆီယံအတိုင်းအဝိုင်းနဲ့ပူးပေါင်းတည်ဆောက်ထားတဲ့လုပ်ငန်းတွေအများကြီးရှိတယ်။အကြမ်းတ်စစ်ကောင်စီကအဲ့လိုမျိုးပေါ့အခုဒါကမ္ဘောဒီးယားဒီဟွန်ဆင်လာတွေပဲထားပါတော့
ဟိုးဆင်းလာတယ်ဆိုတဲ့အခါမှာမြန်မာရဲ့နိုင်ငံရေးတော်တော်များများမှာသူ့ရဲ့လုပ်ငန်းလေးတွေဖက်ဆက်လေးတွေရှိပါတယ်။နော်အကြမ်းစစ်ကောင်စီနဲ့အကျိုးတူအလိုရလှုပ်ထားတဲ့ကိစ္စတွေရှိပါတယ်။ကဲဒါတွေကလည်းနားကားကုန်တယ်ပေါ့နော်။အခုမြန်မာပလာဇာဆိုလို့ရှိရင်လုံးဝပြည်သူလူထုကဟိုဘိုင်းကောင်လှုပ်လိုက်တဲ့အခါမှာမြန်မာပလာဇာနဲ့ပတ်သက်ပြီးမှသူတို့ထိနာနေတဲ့အပိုင်းလမ်းကြီးလည်းအများကြီးရှိပါတယ်။နော်အဲ့တော့သူတို့တွေကဒီအကြမ်းစစ်ကောင်စီတယောက်ထိပြီဆိုတာနဲ့အာဆီယံမှာရှိနေတဲ့သူတို့အဖွဲ့ဝင်တွေအားလုံးရဲ့စီးပွားရေးကထိတာ ਨੇ အတူတူပဲအတူတူပဲဆိုတော့မင်းရအောင်လိုင်းတို့ရောဒီအာဆီယံမှာရှိနေတဲ့အာနာရှင်တစုရောဒီချိန်မှာစုပ်လဲယူစားလဲယူဖြစ်နေတယ်။ဒါပေမဲ့သူတို့အားလုံးကိုအပေါ်ကနေလွှမ်းမိုးပြီးတော့မှချုပ်ကန်ထားတာကတော့တရုတ်ကွန်မြူနီကချုပ်ကန်တာ။အဲ့တော့ကဘာမှာဒီကွန်မြူနီလမ်းစဉ်နဲ့ဒီမိုကရက်တစ်လမ်းစဉ်နှစ်ခုပဲရှိတယ်။နော်။ကဘာမှာပါလဲကွန်မြူနီလမ်းစဉ်နဲ့ဒီမိုကရက်တစ်လမ်းစဉ်နှစ်ခုပဲရှိတဲ့အခါကျတော့အာဏာရှင်တွေကသူတို့ကကွန်မြူနီလမ်းစဉ်ကိုသူတို့သွားကြတာကွန်မြူနီလမ်းစဉ်ကိုသွားကြတဲ့အခါကျတော့သူတို့ရဲ့စီးပွားရေးတွေရှိမယ်သူတို့ရဲ့နိုင်ငံရေးနဲ့ပတ်သက်တဲ့ဟာတွေရှိမယ်အဲသူတို့ရဲ့နေပယ်တွေရှိမယ်အဲ့ဒီတဲမှာဒီအရှိတောင်အာရှဆိုလို့ရှိရင်အရှိတောင်အာရှဆိုလို့ရှိရင်ဒါအကြမ်းစစ်ကောင်စီနဲ့ပတ်သက်တဲ့နေပယ်တွေပဲနော်ဒီကွန်မြူနီတွေရဲ့နေပယ်တွေပဲဟုတ်ပြီလားအဲ့တော့ community တွေနဲ့ပတ်သက်ပြီးတော့မှ nepe တွေအဲ့လိုမျိုးတွေရှိတယ်အဲ့တော့အကြမ်းဖက်စစ်ကောင်စီတွေဒီသူတို့အခုလိုမျိုးဟွန်စင်လာတယ်ဆိုတာကလည်းနောက်ွယ်မှာဘာတွေဖြစ်နေတယ်လဲဆိုလို့ရှင်သူတို့ရဲ့လုပ်ငန်းစီးပွားရေးတွေမြန်မာနိုင်ငံမှာအများကြီးထိခိုက်လာလို့ဖြစ်တယ်အဲ့ဒီကိစ္စတွေပဲအဲ့တော့သူတို့ဆွေးနွေးကြမယ်ဒီပုံစံတိုင်းဆက်သွားလို့ရှိရင်တော့အာဆီယံမှာသူတို့အာဏာရှင်တွေနဲ့ပတ်သက်တဲ့စီးပွားရေးတွေပြိုလဲဖို့ပဲရှိတော့တယ်။မြန်မာနိုင်ငံမှာအကြမ်းဖက်စစ်ကောင်စီတွေနဲ့ပူးပေါင်းမှုတွေမှာရင်းနှီးထားတဲ့မြုပ်နှံထားတဲ့စီးပွားရေးတွေပြိုလဲဖို့ပဲရှိတယ်။အဲကျွန်တော်တို့ကနောက်ွယ်ကဟာကိုကျွန်တော်တို့ကရှာအမှာနော်။နောက်ွယ်ကအကြောင်းတွေကိုရှာရတော့မှာ။အဲတော့နောက်ွယ်မှာရှိနေတဲ့လှုပ်ဝက်ထားတဲ့ကိစ္စတွေရှိတယ်။ကဲဟွန်စင်ဘာကြောင့်လာတယ်လဲ။ဟွန်စင်ဘာကြောင့်လာတယ်လဲ။လာတဲ့ကိစ္စကဘာကြောင့်လဲ။ဒါ ਈ ပဲအဲ့တော့သူတို့ ਨੇ ပတ်သက်တဲ့ကိစ္စတွေကထိခိုက်လာပြီလေသူတို့ ਨੇ ပတ်သက်တဲ့စီးပွားရေးတွေအကြမ်းဖက်စစ်ကောင်စီတွေအာဆီယံအတိုင်းအတာဒီစီးပွားရေးတွေထိကိုပြည်သူလူထုကဘိုင်းကောက်လုပ်လာပြီလေအာဆီယံအတိုင်းအတာထိကိုတည်ဆောက်ထားတဲ့လုပ်ငန်းကြီးတွေအကုန်လုံးကဒီဝါလီပုံစံမျိုးဖြစ်လာအောင်မြန်မာပြည်သူလူထုအားလုံးကနေတော့ဘိုင်းကောက်လှမ်းလုပ်လိုက်ပြီလေအဲ့တော့အကြမ်းဖက်စစ်ကောင်စီကအာဆီယံအဆင့်မှလည်း0ပဲအာဆီယံအဆင့်မှလည်းလုံးဝသူတို့တွေဒီမအောင်မြင်နိုင်ပါဘူးအာဆီယံအစ်မလည်းအကြမ်းမစစ်ကောင်စီတွေကကြာဆုံးပါအခုဟွန်စင်လာတယ်ဘာမှသူလုံးလို့ရမှာမဟုတ်ဘူးဟွန်စင်ကိုလည်းကုလသမဂ္ဂကအရေးပါတဲ့အဖွဲ့အစည်းတွေကအကုန်လုံးကထောက်ထောက်ကြည့်နေကြတယ်လို့ကမ္ဘာမှာရှိနေတဲ့တကယ်အင်အားကြီးနိုင်ငံတွေကလည်းထောက်ထောက်ကြည့်နေတယ်လို့အမေရိကန်ကလည်းဟွန်စင်ကိုထောက်ထောက်ကြည့်နေစကားတစ်လုံးမှလုံးမရမှားယုံမှုတစ်ခုလုံးလို့မရအဲ့ဒီတော့တတ်တိရှိလို့ရှိရင်တော့ခင်ဗျားတို့အာဆီယံဒီအဖွဲ့အဝင်တွေအားလုံးက82ကြည့်လိုက်လေပါလီဆက်ဖြစ်လာမယ်အဲ့တော့ဂတိအချမ်းမစစ်ကောင်စီကဂတိကဝတ်ကိုနေတိုင်းဖောက်ပြက်နေတဲ့ပုံကောနော်သူကဖောက်ပြက်နေတာတကယ်တော့အချမ်းမစစ်ကောင်စီရဲ့ဘဝကလုံးဝယူခနေတာလုံးဝယူခနေသူတို့ဘလို့မှအောင်ချုပ်လို့မရသူတို့အတွင်းထဲမှာလည်းစုပ်ပြတ်တတ်နေပြီသူတို့အာဆီယံအဆင့်နိုင်ငံရေးစီးပွားရေးလည်းလုံးဝစုပ်ပြတ်တတ်သွားပြီအခုဟွန်စင်တို့ကဒါဒီနောက်ွယ်မှာသူတို့အစည်းအဝေးလုပ်ကြနိုင်မယ်အစည်းအဝေးလုပ်ကြလို့ရှိရင်ဘယ်လိုလုပ်မလဲနောက်ဆုံးပုံမှန်လေးနဲ့ပြောရမယ်လို့ဆိုလို့ရှိရင်ဒီအာဆီယံဆင့်သူတို့ယင်းနှိမ့်မြုံနေထားတဲ့ကိစ္စရင်းနဲ့ပတ်သက်ပြီးတော့မှသူတို့အရင်စဉ်းစားရမယ်အဲ့တော့မကြပါဘူးဒီကိစ္စတွေကသူတို့အချင်းချင်းကြားရတဲ့မှာပဲပြူကွဲလဲပြူလဲကြည်ကွဲတွေဖြစ်လာကြနိုင်မယ်မြန်မာပြည်မှာရှိနေတဲ့ပြည်သူလူထုကတော့လုံးဝခင်ဗျားတို့အာဏာရှင်နဲ့လက်တွဲလို့ရှိရင်တော့အကုန်ဘိုင်းကောက်ပဲအာဏာရှင်နဲ့လက်တွဲတဲ့အကြမ်းမစစ်ကောင်စီလူမဆန်တဲ့အကြမ်းမစစ်ကောင်စီနဲ့လက်တွဲတဲ့အဖွဲ့အစည်းမှန်တမ်းများကိုမြန်မာနိုင်ငံမှာအကုန်ဘိုင်းကောက်လုပ်မှာဘိုင်းကောက်လုပ်မှာလုံးဝအဲ့ဒီနိုင်ငံတွေနဲ့ဆက်ဆံရေးလည်းလုပ်ကြမှာမဟုတ်ဘူးဒီလူလူကအမြဲတမ်းနော်ခုဟွန်စင်ရဲ့ page ကိုပဲကြည့်လိုက်လေဟွန်စင်ရဲ့ page အောက်မှာဘာတွေဖြစ်သွားတယ်လဲဘယ်လောက်ထိကြရရိုက်သွားတယ်လဲဘယ်လောက်ထိအခြေအနေတွေစိုးသွားတယ်လဲဆိုတာဒါကြည့်လိုက်လေနော်ဟွန်စင်ရဲ့ page အောက်မှာဘာတွေဖြစ်သွားတယ်လဲဟိုစင်းနဲ့ပတ်သက်တဲ့ base တွေအောက်မှာဘယ်လောက်ထိကြရရိုက်သွားတယ်လဲမြန်မာပြည်သူပြည်သားတွေကဘယ်လောက်ထိဘိုင်းကောက်လုပ်လိုက်တယ်လဲဆိုရအခြေအနေတွေဒါတွေတွေးရမှာပဲ
အဲ့တော့သူတို့တွေဒီဒီမြန်မာနိုင်ငံရေးရဲ့နောက်ကွယ်မှာဘာတွေဖြစ်နေတယ်လဲဆိုလို့ရှိရင်ဟွန်စင်လာလည်းမတူဟွန်စင်လည်းပွင့်မတူပါဘူးအဓိကလာတာသူတို့ရဲ့အကျိုးစီးပွားပူပေါင်းရေးတွေနဲ့ပတ်သက်ပြီးတော့မှဘယ်လိုလုပ်ကြမလဲမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှဘယ်လိုသွားမလဲဆိုတဲ့ကိစ္စတွေပဲအဲ့တော့ဒီအကြမ်းမဲ့စစ်ကောင်စီကအကြမ်းဖက်မှုကိုပဲသူတို့ကဆက်ရွေးလိုက်မယ်အဲ့ဒါကြောင့်ပြည်သူလူထုကဘယ်တော့မှဟိုတတိမလစ်စင်နဲ့ကျွန်တော်တို့ကအုပ်ချုပ်တဲ့လမ်းကြောင်းကိုရောက်နေပြီကျွန်တော်ပြည်သူလူထုကအပြည်ပြည်ဆိုင်ရာအုပ်ချုပ်မှုလမ်းစဉ်အပြည်ပြည်ဆိုင်ရာဥပဒေအပြည်ပြည်ဆိုင်ရာ Universal Justice နဲ့တွားနေပြီအကြမ်းမဲ့စစ်ကောင်စီမှာဖွဲ့စည်းပုံအုပ်ချုပ်မှုကအကုန်ပြတ်နေပြီဘာမှမရှိတော့သူတို့စုပ်ပြတ်တက်နေပြီအာဆီယံအဆင့်လည်းသူတို့ပြိုလဲနေပြီအာဆီယံအဆင့်အောင်မှာစုပ်ပြတ်တက်အောင်ပြည်သူလူထုကအောင်ပွဲကိုအနိုင်နဲ့ပိုင်းနိုင်တဲ့ခေတ်ကိုရောက်နေပါပြီ